အားလုံးပဲမင်္ဂလာပါကျမက English for Young Learners မှာ Ellen ဖြစ်ပါတယ်အခု Grammar French Wend Unit 8 My Home ကျွန်ုပ်၏အိမ်အတူတူကြည့်ကြမယ်နော်ဒီသင်ခန်းစာထဲမှာသိရမယ့်စကားလုံးလေးတွေကတော့ Living Room Kitchen Hall Bathroom Bedroom Garden upstairs downstairs တို့ဖြစ်တယ်ဒီသင်ခန်းစာမှာလေ့လာရမယ့်အရာမှတ်ထားရမယ့်အရာ၃ခုက WH questions yes no questions adverbs တို့ဖြစ်ပါတယ် WH questions ထဲမှာ where are ကိုဦးစားပေးလေ့လာသွားမယ်နော်Where are ကိုဘယ်မှာသုံးလဲဆိုတော့ place or location of more than one person or things လူတစ်ဦးထက်များတာပစ္စည်းတစ်ခုထက်များတဲ့အရာတွေရဲ့ place နေရာ location ဒီနေရာကိုမေးချင်တယ်ဆိုရင် where are နဲ့စရမယ် where is ကတော့ place or location of one person or thingလူတူဒါမှပစ္စည်းတစ်ခုရဲ့နေရာဒီနေရာကိုမေးချင်တယ်ဆိုရင်တော့ where's ဒါမှမဟုတ် where is နဲ့မေးရမှာဖြစ်ပါတယ် where are James and Dave Jamie နဲ့ Dave တို့ကဘာမှလဲ they're in the garden သူတို့ပန်းခြံထဲမှာခြံထဲမှာပေါ့နော် where are grandma and grandpa Grandma နဲ့ Grandpa တို့ကဘယ်မှာလဲ They're in the living room သူတို့တွေကအိမ်ခန်းထဲမှာဟုတ်ပြီဆိုတော့ဒီမှာက where are ကိုမေးချင်တယ်ဘယ်မှာမေးရမလဲဆိုရင်ပစ္စည်းတစ်ခုထက်များတာလူတစ်ဦးထက်များတဲ့အရာတွေရဲ့ဒီနေရာကိုမေးချင်တယ်ဆိုရင် where are နဲ့စရမယ် where is ကတော့လူတစ်ဦးပစ္စည်းတစ်ခုဤနေရာဒီနေရာကိုမေးတဲ့အခါမှာသုံးရပါဖြစ်ပါတယ်။နားလည်ပြီးဆိုတော့ပို့ပြီးနားလည်အောင်လေ့ကျင့်ခန်းလုပ်ကြမယ်။လေ့ကျင့်ခန်း1က write where's or where are in the plate ပုံလေးကိုလည်းကြည့်မယ်ပြီးရင် where is အနည်းလား where are အများလားပြီးတော့နေရာရဲ့နာမည်ကိုလည်းရေးမယ်နော်။ Number 1 Where's Allison ကဘာမှလဲဒီမှာကြည့်လိုက်မယ်။အော်သူက bedroom အိမ်ခန်းထဲမှာဆိုတော့ she's in her bedroom. Number 2 Jamie နဲ့ Dave ကိုမေးထားတယ်ဆိုတော့သူတို့ကအများနှစ်ယောက်ဖြစ်တဲ့အတွက် where are Jamie and Dave သူတို့ဘာမှလဲသူတို့ bathroom ထဲမှာ they're in the bathroom. Number 3 Mom အမေကဘာမှလဲဟုတ်ပြီအမေကတယောက်တည်းဆိုတော့ Where's Mom အမေကဘာမှလဲမိဖို့ကြောင့်ထဲမှာဆိုတော့ She's in the kitchen. Number 4 Grandmom and Grandpa ကိုမေးတယ်သူတို့ကဘာမှလဲ hall ထဲမှာဆိုတော့သူတို့ကနှစ်ယောက်ဆိုတော့ Where are Grandma and Grandpa သူတို့ကဘာမှလဲ hall မှာဆိုတော့ They're in the hall ဟုတ်ပြီ Number 2 Yes no questions Yes no question ကို location နေရာကိုမေးတဲ့အခါမှာ yes no question ကိုဘယ်လိုသုံးမလဲဒီမှာဆိုရင်သူစရမယ့်မင်းကုန်းကတော့ Is he in Is she in Are they in ဒီမင်းကုန်းလေးတွေသုံးမှာဖြစ်ပါတယ်ကဲအဲ့ဒါဆိုရင်ဒီမှာကြည့်မယ်ဆိုရင် Where's Allison ကဘာမှလဲ Is she in the living room သူမအိမ်ခန်းထဲမှာလား Yes she is ဟုတ်ပါတယ်သူမအိမ်ခန်းထဲမှာဆိုတော့ Is she ဒီနေရာကိုဒီ yes or no question သုံးတဲ့အခါမှာကိုကa person or things နော်လူမဟုတ်ရင်နော်ပစ္စည်းတစ်ခုခုဤနေရာ
ကိုထင်တဲ့နေရာမှာပေါ့နော်သူရှိနေလားဆိုတာကိုမေးချင်တဲ့အခါမှာဒီမင်းကူလေးတွေသုံးရတာဖြစ်ပါတယ်နောက်တစ်ခုကြည့်မယ်ဆိုရင် Where are Jamie and Dave Jamie နဲ့ Dave တို့ကဘာမှလဲ Are they in the bedroom သူတို့အိတ်ခန်းထဲမှာလားကိုထင်တာအိတ်ခန်းထဲမှာလားပေါ့နော်ကိုမြင်လိုက်တဲ့အခါမှာပုံထဲမှာကြည့်တဲ့အခါသူတို့မဟုတ်ဘူးဆိုတော့ No they aren't သူတို့အိတ်ခန်းထဲမှာမဟုတ်ဘူး Okay ဆိုတော့ပူပြီးနားလဲအောင်လေ့ကျင့်ခန်းလုပ်ကြည့်မယ်နော်လေ့ကျင့်ခန်း number 2 match တွဲပေးရမှာဖြစ်ပါတယ်ပထမတစ်ခုက number 1 are they in the hall သူတို့ hall ခန်းမှာပေါ့နော်အိမ်ရဲ့ခန်းမထဲမှာလားဆိုတော့ဟုတ်ပါတယ် yes they are number 2 is he in the living room သူကအိမ်ကန်ထဲမှာလားပုံကြည့်လိုက်တဲ့မှာမဟုတ်ဘူးเนาะမဟုတ်ရင် no he isn't number 3 are they in the kitchen သူတို့ကမီးဖိုချောင်ထဲမှာလားမီးဖိုချောင်ထဲမှာမဟုတ်တော့ no they aren't number 4 is he in the bedroom သူဒီရေချိုးခန်းထဲမှာလားဟုတ်ပါတယ် yes he is နောက်တစ်ခုသွားမယ်နော် look and write ပုံလေးတွေကိုလည်းကြည့်ရမယ်ပြီးတော့ကွက်လက်ဖြစ်ကြမယ်နော်သူ့ရဲ့မင်းကွန်းလေးတွေလည်းပေးထားသလိုသူ့ရဲ့အဖြေလေးတွေလည်းပေးထားပါတယ် number 1 က are they in the garden ဒီ Jamie နဲ့ Dave ပေါ့နော်သူတို့က garden မှာလားပုံထဲမှာကြည့်တဲ့အခါမှာဟုတ်တယ် so yes they are number 2 in the kitchen ဆိုတော့အမေပေါ့နော်အမေကတော့မိန်းကလေးဖြစ်တဲ့အတွက်သူ့ကို she က verb က is နဲ့သုံးရတယ်ဆိုတော့ is she in the kitchen ကြည့်လိုက်တဲ့အခါမှာဟုတ်ပါတယ် so yes she is number 3 in the kitchen အဖိုးနဲ့အဖွားပေါ့နော်အဖိုးနဲ့အဖွားဆိုအများဆိုတော့သူ့ကို they နဲ့သုံးရမယ်ပြီးတော့ verb က are ဖြစ်ရမယ် are they in the kitchen ပုံထဲမှာကြည့်တဲ့အခါမှာမဟုတ်ဘူးเนาะဆိုတော့ no they aren't number 4အဖေကဘာမှလဲပေါ့เนาะကြည့်လိုက်မယ်ကဲအဖေကယောက်ျားလေးဖြစ်တဲ့အတွက် he ဆိုတော့ is he in the bedroom အိမ်ကန်ထဲမှာလားမဟုတ်ဘူးသူက hall မှာဆိုတော့ဘယ်လိုဖြေရမလဲ no he isn't number 5 to Ellison ကိုမေးတာเนาะဆိုတော့ Ellison ကတဲ့ in the living room အိမ်ကန်ထဲမှာလား Ellison က main ကလေးဖြစ်တဲ့အတွက်သူကို she ဆိုတော့ is she's in the living room သူမအိမ်ကန်ထဲမှာလားကြည့်လိုက်တဲ့အခါမှာမဟုတ်ဘူးเนาะဆိုတော့ no she isn't number 3 add verbs ဒီမှာက upstairs နဲ့ downstairs က adverb ဖြစ်ပါတယ်ဒီ upstairs နဲ့ downstairs ကသူကဘာလဲဆိုတော့ where နေရာကိုပြောပြမယ် someone or something is in a house အိမ်ထဲမှာလူတူတယောက်ဒါမှမဟုတ်ပစ္စည်းတစ်ခုရဲ့နေရာကိုပြောပြမှာဖြစ်ပါတယ် upstairs ရဲ့အဓိပ္ပာယ်ကတော့ top of the house အိမ်ရဲ့အပေါ်တက်ပေါ့နော် downstairs ရဲ့အဓိပ္ပာယ်ကတော့ bottom of the house အိမ်ရဲ့အောက်ထပ်ပေါ့နော်ဆိုတော့အပေါ်တက်ကို upstairs အောက်ထပ်ကို downstairs လို့မှတ်မယ်နော်ဆိုဥပမာ where's Jamie ဘာမှလဲ Jamie ကအခုကအပေါ်တက်မှာနော်ဆိုတော့သူက he's upstairs where's the bathroom ရေချိုးခန်းဘာမှလဲအပေါ်တက်မှာ it's upstairs where are Allison's mom အမေနဲ့ Allison ကဟိုးအောက်ထပ်မှာ they're downstairs where are the kitchens and the dining room
မိဖို့ကြောင့်နဲ့ထမင်းစားကန်ပေါ့နော်ဆိုတော့သူကအောက်ထပ်မှာဆိုတော့ they're downstairs okay သင်ခန်းစာလေးတွေလုပ်ကြည့်မယ်နော် look and write ပုံလေးကိုလည်းကြည့်မယ်ပြီးတော့ရေးကြမယ်ကွက်လက်ဖြစ်မယ် number 1 where's Jamie ဘာမှလဲ he's upstairs သူအပေါ်တက်မှာ he's in the bathroom သူကရေချိုးခန်းထဲမှာ number 2 where are Allison's mom Allison နဲ့ mom ကဘာမှလဲအောက်ထပ်မှာ they're downstairs သူတို့ဘယ်ထဲမှာလဲ they're in the kitchen number 2 where's the kitchen မိဖို့ကြောင့်ကဘယ်နားမှာလဲသူကအောက်ထပ်မှာဆိုတော့ it's downstairs number 4 where's the bathroom ရေချိုးခန်းပေါ့နော်ရေချိုးခန်းဘက်မှာလဲပုံထဲမှာကြည့်တဲ့အခါမှာသူက upstairs တော့ရေချိုးခန်းက it's upstairs number 5 where's dad အဖေကဘယ်မှာလဲဟောအဖေကအောက်ထပ်မှာဆိုတော့ he's downstairs downstairs အောက်ထပ်မှာရဲ့ဘယ်အခန်းထဲမှာလဲ hall ထဲမှာဆိုတော့ he's in the hall number 6 where's the hall hall ကရောအိမ်ရဲ့ခန်းမကရောဘယ်မှာလဲပုံထဲမှာကြည့်တဲ့အခါမှာအောက်ထပ်မှာရှိရတဲ့အတွက်သူကို it's downstairs တို့ဖြစ်ပါတယ်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ WH questions ရဲ့ yes no questions location ကိုမေးတဲ့နေရာမှာရဲ့ adverbs upstairs downstairs တို့ကိုလေ့လာသွားတာဖြစ်ပါတယ် WH questions ထဲမှာ where are ကအများเนาะလူတူဦးထက်များတာပစ္စည်းတစ်ခုထက်များတဲ့အရာတွေရဲ့တည်နေရာကိုမေးချင်တယ်ဆိုရင် where are နဲ့စမယ် where is ကတော့အနေပေါ့เนาะဥပမာကြည့်မယ်ဆိုရင် where are James and Dave Jamie နဲ့ Dave ကလူတူဦးထက်များတယ်နှစ်ဦးဖြစ်တဲ့အတွက်သူတို့ where are သူတို့ရဲ့တည်နေရာကိုမေးချင်တယ်ဆိုရင် where are နဲ့မေးရမယ်အမေကရောဘယ်မှာလဲဆိုရင် where's mom where is mom ပေါ့နော်အမေဘယ်မှာလဲကဲ yes no questions location မေးတဲ့အခါမှာ is she in နော်ဒါမှ is she in the bedroom သူမအိတ်ခန်းထဲမှာလား is လာဘာဖြစ်လို့သုံးလဲဆိုတော့ she ကအနေပေါ့နော်အနေသူမတယောက်သေးပေါ့အဲကြောင့် verb B ကို verb to be ကို is နဲ့တွဲပြရမှာဖြစ်ပါတယ် he's လည်းထို့အတိုင်းပါပဲ is he in the hall are they in the kitchen are ကြတော့ဘာဖြစ်လို့ they လဲဆိုတော့ they ကအများပေါ့နော်အများဆိုတာ plural လူတူထက်များတာပစ္စည်းတစ်ခုထက်များတဲ့pronoun ဖြစ်ပါတယ် adverbs upstairs ကြတော့ upstairs ကအိမ်ရဲ့အပေါ်တက် where's the bathrooms ရေချိုးခန်းဘက်မှာလဲ it's upstairs downstairs ရဲ့အဓိပ္ပာယ်ကအိမ်ရဲ့အောက်ထပ် where's dad အဖေဘယ်မှာလဲ he's downstairs အဖေကဟိုအောက်ထပ်မှာပေါ့နော်ဟုတ်ပါပြီဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲတကယ်လို့ဒီ grammar French 1ကို grammar French 1ရဲ့ unit video လေးတွေကိုထပ်ပြီးတော့ကြည့်ချင်တယ်ကျမရဲ့ video လေးတွေကိုလည်းကြိုက်နေတဲ့တဲ့ဆိုရင်ကျမရဲ့ page ကိုကျမ YouTube channel လေးကိုသွား like follow subscribe ပေးပါဦးရှင်ကျေးဇူးတင်ပါတယ်